စံတဲ့မြမာကိုအားပေးနေကြတဲ့မိတ်ဆွေများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်။ဒီနေ့တင်ပြမယ့်အကြောင်းအရာကတော့စိန်ခေါ်မှုပေါင်းများစွာကိုအောင်မြင်အောင်ကြော်လွှားပြီးနိုင်ငံကျော်ဘာသာပြန်ဆိုင်ဆရာကြီးဖြစ်လာခဲ့တဲ့ဆရာမောင်ပေါ်ထွန်းရဲ့ဘဝအတွေ့အကြုံများအပိုင်းနှစ်ပဲဖြစ်ပါတယ်။လက်ရှိပေးလာတဲ့မိသားစုဘဝအခြေအနေပေါ်မှာအားရကျေနပ်မှုမရှိတဲ့ဆရာမောင်ပေါ်ထွန်းဖြစ်လာမဲ့ကိုရင်လေးရန်အောင်မျိုးကြီးကိုရောက်လာခဲ့ပါပြီ။ရန်အောင်မျိုးကြီးမှာဆရာဖြတ်သန်းကြော်လွှားခဲ့ရတဲ့စိန်ခေါ်မှုတွေကရောဘာတွေဖြစ်နိုင်မလဲ။အခုလိုဆက်ပြီးတော့ပြောပြပါလိမ့်။ရန်ကုန်ရောက်တော့ဇာရီနဲ့ကံဖားရတော့လား။ရန်ကုန်တော့ပုံမိစာမသိဘူး။ဟုတ်ဒီပါတီတရောင်းမိတရောင်းပြောင်းအဲ့လိုနေပြီးကျွန်တော်ရုပ်ရှင်ကြီးဇာကြီးစာဖတ်အဲ့လိုရရလေးမြားကြီးဖတ်စရာတွေပေါ့ဝတ္ထုတွေများသွားပြင်ဝတ္ထုဖတ်တာများအဲ့လိုအဲ့လိုဇာအဲ့မှာဆွဲသွားတယ်စာပေကိုကြိုက်တဲ့ဆရာကြီးအတွက်ဖတ်ဆရာစာအုပ်တီစာပေတွေများတဲ့အပြင်ကိုပျော်စရာတွေပေါ်လာတဲ့ရန်ကုန်မြို့ကြီးမှာဆရာကြီးအတွက်နောက်ထပ်ကြုံတွေ့ရတဲ့စိန်ခေါ်မှုကြီးရောဘာတွေဖြစ်မလဲဆရာကြီးကတော့အခုလိုဆက်ပြီးတော့ပြောပြပါဗျ။အဲ့ဒီလိုဘယ်မှာစိန်ခေါ်လဲဆိုကြုံရတာအတတ်မအောင်ပဲဘူး။အဲ့ဒီလိုခေါ်တော့အမှန်တမ်းပြောရရင်အောင်လက်မှတ်ကို9တန်းလက်မှတ်ကိုဝယ်အဲ့ဒါ50လောက်ပြရတယ်။ဝယ်ပြီးရင်2နှစ်ဆောင်ပြီးရင် matric ဝင်ပြလို့ရတယ်တက္ကသိုလ်ဝင်တယ်။အဲ့ဒီလိုကျွန်တော်ကြီးဝယ်ပြီးရင်ဝင်ပြတယ်မအောင်မက်စ်တို့ဆိုင်းစ်တို့လုံးဝမလိုက်နိုင်ဘူးကျွန်တော်အဂရီကာချာစိုက်ပျိုးရေးဂျောဂရဖီကျွန်တော်ဆိုင်းယန့်ဂျန်နရယ်ဆိုင်းယန့်လိုက်ကြည့်တယ်မရဘူးဘဝမှာအောင်မြင်သူတိုင်းဟာရှုံးနိမှုနေနဲ့ကြုံတဲ့အခါမှာဘယ်တော့မှနောက်မဆွတ်တာကြပါဘူးအမျိုးသားစာပေစုများရှင်မောင်ပေါ်ထွန်းဖြစ်လာမဲ့ကိုရင်လေးရဟောအရှုံးတွေကိုဘယ်လိုရင်ဆိုင်ခဲ့တယ်လဲဆရာကတော့သူ့ရဲ့အတိတ်ကအကြောင်းတွေကိုအခုလိုပြန်လည်ပြီးတော့မှပြောပြပါတယ် private ကြောင်တက်တယ်အင်္ဂလိပ်စာကိုအဓိကထားဘာဖြစ်လို့ကျွန်တော်စိတ်ထဲမှာဇွေးနေတာအင်္ဂလိပ်စာတက်မှတ်တာကျွန်တော်ကပ္ပကြောင်ပုံသိမယ်လူတွေအင်္ဂလိပ်စာဖတ်နေတာသိအားကြအကြောင်းအရာတစ်ခုကိုမြန်မာသတင်းစာကတော်တော်ပဲရေးအင်္ဂလိပ်သတင်းစာတွေကအပြည့်စုံဥပမာဟိုစစ်ပွဲအကြောင်းဆိုရင်လည်းအဲ့လိုပေါ့လေဘာအကြောင်းဟောအကြောင်းအဲ့လိုဆောင်းပါးတွေသတင်းတွေအခြေကြီးရေးလို့အဲ့ဒါလိုသိသိရှင်ဒီသိရှင်တဲ့စင်ကြောင်းအင်္ဂလိပ်စာကိုဖိတင်တယ်တစ်ဖက်ကစာရေးဆရာဖြစ်ခြင်းလေစာအရင်ဖတ်လာတဲ့ကစာရေးဆရာဖြစ်ခြင်းလားအဲ့ဒါလိုရေးရှိရေးမှငိမ့်ပေါ့လေလောလောဆယ်ကအတောင်းပို့တောင်းပို့ရမမရောက်ဖြေကြည့်တယ်တပါးတန်တပါးသာဖြေပြီးပြန်ထွက်လာအတန်းပညာအရေးကြီးတယ်လို့သိတဲ့ဆရာဟာတက်တော်ဝန်ထမ်းကိုပြီးဆုံးအောင်ဖြေဆိုဖို့အကြိမ်ကြိမ်ကြိုးစားခဲ့ပါတယ်နောက်ဆုံးမှာတော့ဘာသာရအခြေအနေရဆရာဟာသူ့ရဲ့အတွေးခေါ်တွေကိုပြောင်းလဲလိုက်ပါတယ်ဆရာရဲ့ပြောင်းလဲလိုက်တဲ့အတွေးခေါ်ရပေါ့ဘာတွေလဲဆရာဟာအခုလိုဆက်ပြီးတော့ပြောပြပါတယ်မဖြစ်ဘူးလိုက်လို့မဖြစ်ဘူးဒီတိုင်းနေလို့မဖြစ်ဘူးဆိုပြီးငါတခုခုလိုလုပ်ရမယ်ကျွန်တော်ဆက်ကွန်းနေသားမှာလူထွက်ပလိုက်ရန်ကမို့အင်္ဂါခေါ်တယ်မရဘူးကျွန်တော်ဘုံကြီးမောနိုင်ဘူးကျွန်တော်ငိုကလေးကဘုံကြီးဝတ်ကျင်လို့ဝတ်လာတာမဟုတ်ဘူးထွက်မြောက်ဖို့အတွက်အင်းရဲ့တောင်းဆောင်ပြီးထွက်ပြလာတယ်ပဲအဲဒါဘုံကြီးမောတော့ဘူးဆိုပြီးရင်ကျွန်တော်ဘာတင်လဲဆိုတော့လက်နေစဲလေးရီကိုဖြန်လန်းလိုက်မယ်ငါအလုပ်ရအောင်လုပ်မယ်နောက်မှအလွတ်ကြောင်တက်ပြည့်အဲ့လိုဆိုပြီးလောက်တာနော်အဲ့ဒီမှာကျမ်းမာရေးကမကောင်းစာတွေကအရင်ဖတ်မော်ဒင်လင်းဖတ်တဲ့အဲ့လိုကလေးပြုတ်အညောင်းခံအဲ့လိုရကျမ်းမာရေးစေရစာအဲ့လိုနဲ့ပဲအလုတ်ဝင်အခြေအနေကအလုတ်ဝင်ခဲ့ရတဲ့ဆရာဟာအလုတ်ဝင်တဲ့အခါမှာဘယ်လိုနေရာမျိုးကိုရွေးချယ်ခဲ့တာလဲအဲ့နေရာအဲ့ပတ်ဝန်းကျင်တိကကောဆရာအတွက်ဘလောက်များဂုဏ်ယူစရာကောင်းတယ်လဲပြောင်းလဲတွေကိုဖြစ်စေခဲ့တယ်လဲဝန်ထမ်းဘဝမှာဆရာရဲ့အင်တောင်ပြုတ်ရတဲ့အကြောင်းရင်းလေးတွေကိုအခုလိုပြောပြသွားခဲ့ပါတယ်တက်နေစင်မှာလဲရုံမှာလည်းကျွန်တော်ပထမရတယ်ဒီစာပေပြန်မှာဝင်ကျွန်တော်ပထမဆုံးသုတေသနာဌာနပေါ့လေဇာဝတ္ထုဝေသုတေသနာဌာနမှုကဆရာဘောဘကိုဇာလိမင်းသားဘောဘကိုပေါ့လူရုအောင်သားအောင်ဝင်းလို့လည်းခေါ်တယ်လူရုအောင်သားပြန်ဆက်မှာရုပ်ရှင်မှာလေပါခဲ့တဲ့ပုဂ္ဂိုလ်အဲဒီတော့အကြဆရာလေးအဲဒီမှာစာပေပြန်မှာပုဂ္ဂိုလ်တွေကအင်္ဂလိပ်စာရေးဖတ်နေတာအကုန်လုံးအေဒီတာတွေနော်ဇာရေးဆရာတွေလာကြတယ်အကြဆရာကြီးတွေပဲအဲဒီမှာကျွန်တော်အဲ့ဒါကိုဖြည့်တယ်အကြောင်းမတည်နိုင်ဘူးအဲ့ဒီထဲကကိုကိုမဆောက်တည်နိုင်တော့ဘူးရရပိတ်ဆန်စားရရုပ်ချင်းကြီးတယ်ဝတ္ထုဖတ်တယ်ကျမရေဟိုမဖြစ်ဘူးကျွန်တော်အစားပဲအဲမလောက်တတ်သေးဘူးနော်အဲ့ဒါကိုလေဝါသနာမပေါ့ဇာုပ်ဝေတယ်စားရစားဖတ်တယ်လက်ပန်းတန်ကြီး60တန်းရောကာဆိုတာပေါင်ရတယ်လာဝဲလောက်ဆိုပေါင်ရတယ်နောက်အဘကတိုက်ပုံအနဲ့အဲ့ဒါပေါင်ရတယ်ဟိုပေပေဒီဒီနေခဲ့တယ်လေဒီကျွန်အမစားအဲ့လိုအဲ့လိုစားလာတော့ငါအင်ထောင်ပြုမှဖြစ်မယ်ဆိုပြီးလူတွေရတဲ့တိုက်တွန်းကြတယ်မိဆွေတွေကမင်းကိုယ့်အကူမနေလို့မရဘူးနောက်မှဒီပညာရေးကိုနောက်လိုက်ရင်လည်းရပါလေတက်ကြီးတက်ကူသူရှိတာပဲဘာညာဖို့လေအဲ့လိုဆိုပြီးအဲ့တော့အင်ထောင်ကြတယ်ဆရာရဲ့လက်တလုံးအလုရရှိရီမန်းချစ်တီပြည့်စုံပြီးတဲ့အခါမှာဆရာဟာအင်ထောင်ပြုခဲ့ပါလေအင်ထောင်တဲ့ဘဝမှာရောဆရာရဲ့စိန်ခေါ်မှုတွေကဘယ်လိုမျိုးရှိမလဲဆရာကျွန်တွေ့ခဲ့ရတဲ့အခက်အခဲတွေစိန်ခေါ်မှုတွေကိုအခုလိုပဲရီမောမောနဲ့ပြန်လည်ပြောပြပါလေအိမ်ပြောင်းတော့ကျွန်တော်တင်းနေတဲ့ဘုံကြောင်မှတင်းနေတာကိုနေပြီးဘုံကြောင်မှအကန့်တကန့်ပေးတယ်ဘုံကကျွန်တော်ဦးလေးရဲ့ငွေချင်းဘုံကြီးအိမ်ကြောင်ကရုံးအလုပ်ကိုသွားတယ်အိမ်တော်ကြတော့ကြောင်ကနေပြီးအဲ့ကျွန်တော်မိမစီကိုခန်းကိုပြောင်းတော့တစ်တာတလုံးပါတယ်အဲ့မှာအဝတ်တစုံ
တခြားစာအုပ်ကြီးပဲအဲ့တော့မိမပြောလို့မဆိုဘူးပါလာတာစာအုပ်ကြီးပဲတက်တာအပြည့်ဘယ်တော့ကြက်တွေတွေ့လဲဆိုရင်အဲ့ပုဇံတရား26ကြာအဲ့တော့မှဒီဘိုးရှုကံပြေလန်းကနေပြီးဟိုဘက်ဟန်သာဝတီဝိုင်းကြီးဆွမ်းတော်ပြီလားဇာယိမ့်မှာမှသွားတာတာနာလာအဲ့တော့အဲ့လောက်ပဲပြရတယ်ကျွန်တော်သူစီမှာပုဇံတမတ်တောင်းလဲအဲ့တော့ပုဇံမရှိဘူးအဲ့မှာလင်မယားနေအောင်ဖက်ငိုရအဲ့လောက်ထိအခက်ခဲကြုံလူသားတွေမှာကြီးမားတဲ့မျောလင်းကျဲအိမ်မက်ဆိုတာတစ်လုံးသားတစ်နေရာမှာနည်းနည်းဆိုင်ဆိုင်ရှိနေတတ်တဲ့အရာတစ်ခုပါဒါပညာနဲ့ပတ်သက်တဲ့ဆရာရဲ့မျောလင်းကျဲအိမ်မက်တွေကိုအကောင်အထည်ဖော်နိုင်ဖို့အတွက်ဆရာတို့ခိကာလာကအင်မတန်အောင်မြင်မှုခက်ခဲတဲ့တက္ကသိုလ်ဝင်ဆောင်ဝဲကိုအောင်မြင်ဖို့အတွက်ဆရာဘလို့ကြိုးစားခဲ့တယ်လဲဆိုတာကိုဒီနေ့လူငယ်တွေအတူယူနိုင်ဖို့ဆရာကအခုလိုပြောပြသွားခဲ့ပါတယ်ဒီတော့ကြောက်ကြီးလင်ယုံကံလာပါတော့အမျိုးသမီးကဆက်ချုပ်တယ်ကျွန်တော်က136ကြာရရတယ်အဲ့ဒါလေးနဲ့အိမ်ငါးကြီးနေကြပြီကလေးတွေရလာတယ်အဲ့ဒါကို self taught ပေါ့စာအုပ်တွေဖတ်တယ် grammar စာအုပ်တွေ essay စာအုပ်တွေဖတ်တယ်ဗမာလိုအင်္ဂလိပ်လိုအကုန်လုံးပဲတော့ရှင်းအောင်စာပေရေးဖတ်တယ်စာရီကစာကတော့အင်ဖတ်တယ်စာပဲကျွန်တော်ဘာမှမကြည့်ဘူးမေးကြီးအိမ်တော်ကြီးစီးပွားရေးမတွက်ဘူးတော့မိမဆက်ချုပ်တယ်ဒီနေ့၃ကြာလောက်ရအထင်းတယ်မိမလေးခွင့်ပြုတယ်ကျွန်တော်စာပေကိုသိပါတယ်လားပါတယ်ဆိုသူကလေကူတာပေါ့ဒီလိုကိုထိန်းတော့စားတော့မှန်လာပြီအဲ့လိုဖြစ်လာတော့ဆိုတော့စားရည်ကြည့်ပြီးအဲ့လိုဟိုကဖြေတယ်စေကျွန်တော်ငွေချင်းတွေအကုန်လုံးကစေတောင်းအောင်ကြပြီအကုန်လုံးအောင်ကြပြီတက်ကူသူတက်ကြည့်တက်ကူသူတက်နေကြပြီအဲ့လိုသိအားကြတယ်အဲ့လိုကိုကကိုအဲ့လိုလုတ်တဖင်းနဲ့စားရည်ဖတ်အဲ့လိုဖတ်လမ်းပါလေဓာတ်တရားမှာဖတ်တယ်ကားဆောင်ရင်းနဲ့မင်းနဲ့ကားဘောကလေးကားကိုရောက်အောင်ကူနေရာထုတ်ပြီးအဲ့လိုဖတ်ရုံးတဖင်းနဲ့ဆိုရင်စာကြက်ဖို့အချိန်မရှိဘူးအော်ဆရာအကျွန်တော်ကသိအလုတ်လုတ်တို့ကျွန်တော်ကိုအိုဗာတိုင်းနေရန်ခိုင်တို့ညာဆက်တန်လာစိတ်လာရင်မှအင်ပြန်ရောက်တယ်စာကြပ်ပြုတ်ချင်းကြည့်လမ်းမှာနောက်ဆုံးပြောရရင်အင်သာရင်းဝင်ရင်းနဲ့စာအုပ်ယူသွားပြီးအဲ့လိုဒီဆယ်ရန်ကိုအဲ့တော့မှသာသမီသွန်းရောရပြီမှအောင်တာဗာလဲသင်ချမပါတဲ့အပတ်မှမှဝင်ပြီးပြက်လာကျွန်တော်သုံးလေးခါပြေဘူးတယ်လေးပါသာသုံးပါသာအဲ့လိုဖြေပြီးထွက်လာတယ်မဖြေဘဲနဲ့ရထားပြီးနောက် option နဲ့ဟိုဟာလေ compulsory english လာနောက်ပါဠိနောက်ဘာသာပြန်ဆက်ပြက်တွေကတိုးလာတော့အဲ့မှာဝင်ဖြေလိုက်တော့တပြေလုံးမှာကျွန်တော်တယောက်တည်းဘာသာပြန်ကုန်ထွေးရတယ်စေရမ်းမှာတစ်ချိန်တည်းမှာအလောက်ကသတင်းစာသင်တန်းတက်တာလူပေါင်း36ဟာမှာအဲ့လိုကျွန်တော်ပထမရတယ်လူပေါင်း36ဟာမှာအတန်းပညာနဲ့ပတ်သက်ပြီးစိန်ခေါ်မှုတွေကြီးမားလာတဲ့ဆရာဘဝမှာတန်းပညာနဲ့ပတ်သက်တဲ့ညှို့လင်းချက်အိမ်မက်ကလည်းကြီးမားခဲ့ပါတယ်ဒါကြောင့်မို့လို့အိမ်ထောင်တဲ့ဘဝမှာပဲဆရာဟာတက္ကသိုလ်ဝင်စာမွေးပွဲကိုမြန်မာတနိုင်ငံလုံးမှာတဦးရီတော်ဘာသာပြန်ဂုဏ်သူရှင်ဘဝနဲ့အောက်မန်းကိုစုခုနိုင်ခဲ့ပါတယ်ဒါတည်းမကပါဘူးလုပ်ငန်းခွင်မှာလည်းထူးချွန်တဲ့သူတစ်ယောက်ဖြစ်လာခဲ့ပါတယ်ဘာကြောင့်ဆရာရဲ့စိတ်ကူးညှို့လင်းချက်တွေအကောင်အထည်ဖော်နိုင်ခဲ့တာလဲအဲ့အကြောင်းကိုတော့ဆရာကအခုလိုပဲပြောပြပါတယ်ကြိုးစားခဲ့တဲ့သဘောပါပဲ။ဟိုတက်ကျင်တယ်၊သိကျင်တယ်ဆိုတဲ့စိတ်။သိကျင်တဲ့စိတ်ကြောင့်ကြောင့်အင်္ဂလိပ်စာကိုကျွန်တော်ဒီလိုဘာသာပြန်နိုင်တဲ့အဆင့်ရောက်လာပေါ့လေ။နောက်တက်ကျင်တဲ့စိတ်တဲ့ကြောင့်ကျွန်တော်ဟိုလုံသာဂေါလိကငါးနှစ်တက်ခဲ့တာလုံးတစ်ဖက်နဲ့အဲ့လိုအဲ့လိုပွဲလေရခဲ့တယ်အဲ့လိုဒီလိုဒီကြားထဲမှာတော့အများကြီးဟိုကဖိကတော့အကြံတွေတွေ့ခဲ့တယ်။လို့တော့ဇွဲပါပဲ။ဇွဲကြောင့်ပါ။လူသားတယောက်ဘဝတွတ်တဲ့အောင်မြင်ရေးအတွက်ပတ်ဝန်းကျင်ကောင်းဟာဘယ်လောက်ထိအရေးပါပါသလဲ။ဆက်ရဲ့အတန်းပညာစိတ်ကူးမျှော်လင့်ချက်တွေပြုဝပြီးတဲ့အခါမှာဒုတိယစိတ်ကူးမျှော်လင့်ချက်ဖြစ်တဲ့စာရေးဆရာတယောက်ဖြစ်လာဖို့ဆရာဘလိုတွေစူးစမ်းခဲ့တယ်လဲဆရာရဲ့ဘဝမှာပတ်ဝန်းကျင်ဟာဘယ်လောက်ထိအရေးပါခဲ့ပါသလဲအဲ့အကြောင်းအရာတွေကိုတော့လာမယ့်အပိုင်းသုံးမှာဆက်လက်ပြီးတော့အားပေးကြည့်ကြဖို့ဖိတ်ခေါ်အပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်